ဘဝမှာတစ်ခါပဲရွေးချယ်ခွင့်ရှိရင်တော့မင်းရှိရာအရက်ကိုငါရွေးမယ်ငါရဲ့ရွေးချယ်မှုလွဲမှားခဲ့ရင်ကဘာကြီးကပြောင်းလဲခဲ့ရင်မေတ္တာတရားကကြောသားရင်သာခွဲခြားခဲ့ရင်ငါတို့ကမဆုံးနိုင်တဲ့မြင်းပြောင်နှစ်ကြောင်ဖြစ်ခဲ့ရင်နောင်နာမရှိပဲငါရှင်တန်နိုင်တယ်ဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတစ်သက်မှတယောက်ပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းကိုချစ်စိတ်ဘယ်အခါမှမပြောင်းလဲမင်းရဲ့မြေနာမကငါရဲ့နေ့စဉ်သုံးဘာသာစကားမျောလင့်မထားပဲတတိယတက်သွားတာငါရဲ့အမှုချင်းနတ်ပြည်နယ်ငရဲ့ဘယ်အရာကိုရွေးမလဲလို့မေးခဲ့ရင်မင်းမမရှိမလဲလို့ငါအရင်မေးမယ်မင်းကိုချစ်တဲ့စိတ်ဘယ်ကမှမပြောင်းလဲပါဘူးမင်္ဂလာ trip ခီးသွွားလမ်းညွန် travel easy travel မင်္ဂလာ